the club that I felt betrayed.United ကကျွန်တော်ကိုတစ်ဆာဖောက်ခဲ့တယ်ဆိုပြီး interview တစ်ခုနဲ့ဘောလုံးကဘာတစ်ခုလုံးကိုကင်လှုပ်လိုက်တဲ့ Ronaldo ပေးသမျှအားလုံးမင်္ဂလာပါခင်ဗျာမြန်မာ platform ရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် Manchester United တိုက်စစ်မှု Ronaldo ဟာ interview တစ်ခုနဲ့ဘောလုံးလောကတစ်ခုလုံးကိုကင်လှုပ်လိုက်ပါတယ် United ပြည်သူတွေဟာမင်းညားကစားခဲ့တဲ့ဖူအန်နဲ့ပွဲစဉ်မှာဂါနာချိုရဲ့နောက်ကျသွင်းကုန်းနဲ့အနိုင်ရရှိခဲ့တာကြောင့်ပျော်ရွှင်နေကြပေမဲ့ Ronaldo ရဲ့ interview ကိုကြည့်ပြီးပိုလူကြီးတိုက်စစ်မှုကြီးကိုစိတ်ပြက်လျက်ရှိနေပါတယ်ရန်နီပြတန်ဟက်ကဖူအန်နဲ့ကစားမဲ့ပွဲထွက်လူစင်းထဲမှာရန်ဒိုကိုထည့်သွင်းခဲ့ပေမဲ့ဖျားနေတယ်ဆိုပြီးအခွင့်တိုင်ခဲ့တာကြောင့်နီပြတန်ဟက်ကိုယ်တိုင်ခွင့်ပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့ရန်ဒိုကတော့နီပြရဲ့ယုံကြည်မှုကိုလွဲသုံးစားလုပ်ပြီးပီယာမော်ဂန်နဲ့အင်တာဗျူးမှာသူ့ရဲ့မကျေနပ်ချက်တွေကိုပေါက်ကွဲခဲ့ပါတယ်။ရန်ဒိုဟာနီပြတန်ဟက်အပါအဝင်နီပြအဖွဲ့ဝင်၃ဦးလောက်ကသူ့ကိုယူနိုက်တက်ကနေနှင်ထုတ်ဖို့လုပ်နေတဲ့အကြောင်းနဲ့ယူနိုက်တက်ကသူ့အပေါ်အသစ်စာဖောက်ခဲ့တယ်ဆိုတဲ့အကြောင်းတွေဖွင့်ဟလာခဲ့တာဖြစ်ပါတယ်။ရန်ဒိုကဟုတ်ပါတယ် United ကကျွန်တော်ကိုအသင်းကနေနှင်ထုတ်ဖို့စ조사နေပါတယ်နီးပြနေမှာမကပါဘူးအသင်းမှာရှိနေတဲ့အခြား2ယောက်3ယောက်ရောပေါ့ကျွန်တော်တစ္ဆာဖောက်ခံရတယ်လို့ခံစားရပါတယ်ကျွန်တော်သူ့ဘောလေးစားမှုမရှိပါဘူးဘာလို့လဲဆိုတော့သူကလည်းကျွန်တော်အပေါ်လေးစားမှုမရှိလို့ပါခင်ဗျားကျွန်တော်ကိုမလေးစားရင်ကျွန်တော်ကလည်းဘယ်တော့မှခင်ဗျားကိုလေးစားမှာမဟုတ်ပါဘူးဒီအသင်းကစာအဲလက်ထွက်သွားပြီးတဲ့ကဘာတစ်ခုမှမပြောင်းလဲသေးပါဘူးကျွန်တော် United ကိုပြန်လာခဲ့တယ်ဆိုတာကျွန်တော်နှလုံးသားရဲ့အလိုကြပြောင်းခဲ့တာပါ။စားရက်လက်ကမန်စီးတီးကိုသွားဖို့မဖြစ်နိုင်ဘူးလို့ဆိုပြီးပြောလာတဲ့အခါကျွန်တော်ဘက်က OK Boss ဆိုပြီးပြောခဲ့ရတယ်။ကျွန်တော် United ကိုချစ်တယ်၊ပရိသတ်တွေကိုချစ်တယ်၊သူတို့တွေအားလုံးကကျွန်တော်ဘက်မှာရှိနေပြီးခဲ့ကြတယ်လေ။ United ကဒါတွေကိုပြောင်းလဲခြင်းနဲ့ဆိုရင်တော့သူတို့အနေနဲ့အပြောင်းလဲတွေအများကြီးလုပ်ဖို့လိုပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်။ဒါပြင် Renegon နီးပြခန်းခဲ့တဲ့အသင်းရဲ့ဘုတ်အဖွဲ့ဝင်တွေကိုလည်းဝေဖန်သွားခဲ့ပါတယ်။ Redo ကRene ကိုကျွန်တော်တခါမှသူ့နာမည်တော့မကြားဘူးပါဘူး။သူကနီးပြတယောက်ရောဟုတ်ရဲ့လားမသိဘူးလေ။ဒီလိုလူမျိုးကိုဘာကြောင့် United ရဲ့နီးပြနေရာပေးကြလဲဆိုတာကျွန်တော်နားမလည်နိုင်ပါဘူး။ပရိသတ်တွေအနေနဲ့အမှန်ကိုသိစေချင်ပါတယ်။ကျွန်တော်ကအသင်းကိုအကောင်းဆုံးတွေကြီးပဲဖြစ်စေချင်ခဲ့တာပါ။ဒါကြောင့်လဲကျွန်တော်ဒီကိုပြန်လာခဲ့တာပါလို့ပြောဆိုသွားခဲ့ပါတယ်။ဒါ့အပြင် Redo ကအသင်းပေါ်ဟောင်းဖြစ်ခဲ့မှုတဲ့ Ronnie ရဲ့ဝေဖန်မှုတွေကိုလည်းတုံ့ပြန်ခဲ့ပါသေးတယ်။ရနိုက Ronnie လား तू ကျွန်တော်ကိုဘာလို့ဆူဆူဝဲဝဲတွေဝေဖန်နေလဲဆိုတာကျွန်တော်မသိပါဘူးဖြစ်နိုင်တာက तू ကစားသမားဘဝအဆုံးသက်ချိန်မှာကျွန်တော်ကအမြင်ဆုံးမှာကစားနေစေမှုမနာလိုတာဖြစ်လိမ့်မယ်ကျွန်တော်ကသူ့ထက်ပိုကောင်းတယ်လေဟုတ်တယ်မလားဆိုပြီးပြောဆိုသွားခဲ့ပါတယ်ယူနိုက်တက်ဟာရနိုရဲ့အင်တာဗျူးအကြောင်းကိုဖူအန်နဲ့ကစားပြီးလန်ဒန်ကအပြန်မှသာသိရှိခဲ့တာဖြစ်ပြီးအသင်းကတာဝန်ရှိသူတွေနဲ့ကစားသမားတွေအားလုံးဟာဒီအင်တာဗျူးနဲ့ပတ်သက်ပြီးစိတ်ပြက်လျက်ရှိနေပါတယ်ပရိသတ်ရှိုးကတော့ရနယ်ဒိုဟာပေါ်ပါထက်တောင်အတင်းအတွက် top 6ဖြစ်စေတဲ့ကစားသမားတစ်ယောက်ဖြစ်တယ်လို့ဝေဖန်ခဲ့ကြပြီးရန်ဒိုရဲ့ United ကစားသမားဘဝဟာအဆုံးသက်သွားပြီလို့ခံမှန်းပြောဆိုနေကြပါတယ်။ United ဘက်ကတော့ဒီ interview နဲ့ပတ်သက်ပြီးဘာတစ်ခုမှထုတ်ပြန်အောင်မှာမဟုတ်ပဲဖူအန်ကိုအနိုင်ရခဲ့တဲ့အတင်းရဲ့နိုင်ဝဲအကြောင်းနဲ့ကစားသမားတွေရဲ့စီးလုံးမှုကိုဒီ interview ကြောင့်လုံးဝအထိခိုက်ခံမှာမဟုတ်ကြောင်းသိရှိရပါတယ်။ရန်ဒိုနဲ့ Manchester United ရဲ့ဆက်ဆံရေးကအဆုံးသက်တော့မှာလားမြန်မာ platform ပရိသတ်ကြီးကဘယ်လိုများထင်မြင်မိပါသလဲ။ comment မှာဝင်ရောက်ဆွေးနွေးပေးသားလို့ရပါတယ်။